တလေကြတော့လေအရာရာတိုင်းက perfect ဖြစ်နေမှစိတ်အေးရမယ်လို့ထင်နေမိတယ်ဒီလောက်ကငါနဲ့ရောအဆင်ပြေပါမလားငါပြောလိုက်တဲ့စကားရောသူတို့ကနားလည်ပါမလားဆိုတဲ့စိုးရိမ်စိတ်တွေကပဲတခါတလဲလဲနှိမ့်ဆက်နေတတ်တယ်အစီအစဉ်တစ်ခုဆွဲလိုက်တိုင်းနဲ့အသေးစိတ်ကအစအမားမခံနိုင်လို့တခါတလဲလဲပြန်စစ်ရင်းနဲ့ပဲအချိန်ကြီးကုန်သွားတယ်ဒီလိုနဲ့ပဲနေ့တခြားကိုယ်စိတ်ကပို့ပြီးတော့ပင်ပန်းနွမ်းနယ်လာတယ်ဘာမှမမအောင်ကြိုးစားရင်းနဲ့ပဲတကယ်တမ်းကျဘာမှမစရတော့တဲ့အထိဖြစ်လာခဲ့ရတယ်ဒါပေမဲ့စီးဆင်းနေတဲ့ရေကိုစဉ်းစားကြည့်လိုက်ပါဦးရေဆိုတာလက်ထဲမှာတင်းတင်းကြပ်ကြပ်ဖမ်းဆုပ်ထားခြင်းလေပို့ပြီးတော့လွတ်ထွက်သွားလေပါပဲဒါပေမဲ့သူ့ဘာသာလွတ်လွတ်လပ်လပ်စီးဆင်းနေတဲ့ရေကတော့ရှေ့မှာဘာရှိမလဲဆိုတာထက်လမ်းကြောင်းတိုင်းပဲပုံမှန်လေးစီးဆင်းသွားတတ်တယ်တကယ်တော့အရာရာကိုကိုယ်စိတ်တိုင်းကြထိန်းချုပ်ဖို့ကြိုးစားနေတာကကိုအကျဉ်းချပြီးပင်ပန်းစေတာပါမပြည့်စုံသေးတာကိုမပြည့်စုံသေးဘူးလို့လက်ခံလိုက်တာကတကယ်စိတ်အေးချမ်းမှုရဲ့အစပါပဲဒီနေ့တော့အရင် perfect ဖြစ်ဖို့မကြိုးစားပါနဲ့အောင်အဆင်ပြေသလိုလေးပဲရှိလို့လေးဖြည်းဖြည်းချင်းစီးဆင်းကြည့်လိုက်ပါ